င်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNA ရဲ့ဒီဇင်ဘာလ17ရက်နေ့အတန်ရွှေ့အစည်းအဝေးကိုစတင်နေပါပြီဒီအစည်းအဝေးကတော့တိုင်းသာဒေသတွေကတင်းတွေတိုင်းသာတွေရဲ့အတန်နဲ့အမြင်တွေကိုဆွေးနွေးတက်ဆက်ထားတာဖြစ်ပါတယ်နိုင်စင်မြန်မာဆန်တော်ချိန်ညနေ9:15မိနစ်ကနေ9:00ခွဲအထိလိုင်းတုတ်6မီတာစကွန်း1.3မှ3မကဟတ်မှာဖမ်းယူနေထောင်နိုင်ပါတယ်ကျွန်မအမှုပါ ဒီနေ့သတင်းတွေတဲမှာတော့သခိုင်းတိုင်းခံပတ်မြို့ကိုစစ်ကောင်စီကပြန်လည်ထိန်းချုပ်လိုက်ပြီးဆိုတဲ့သတင်းဟာကောလာဟလသာဖြစ်တယ်လို့ဒေသခံတွေကပြောပါရယ်အိန္ဒိယမြန်မာနယ်စပ်သားမှရှိတဲ့စစ်ကောင်စီရဲ့အောင်စီရတက်စခန်းကုန်းကို KIA PDF ပုံကောင်တပ်ခွဲတွေကသိမ်းပိုက်နိုင်ခဲ့ပါတယ်သတင်းလွှာတွေတဲမှာတော့လိုက်ကောမြို့သိမ်းတိုက်ပွဲကဘလို့အချိန်နေရှိနေပြီလဲဆိုတာနဲ့စစ်တပ်ဟာအပြစ်ပေးအရေးယူမှုတွေကနေကျင်းလွတ်နေတဲ့အတွက်လူ့ခွင့်ရချိုးဖောက်မှုတွေကိုဆက်လက်ကျူးလွန်နေတာဖြစ်တယ်လို့ ခွင့်ရေလှူရှာသူတွေကပြောစုလိုက်တဲ့အချိန်သတင်းပြပုချက်တွေကိုနှាសင့်ကြရပါပါအခုတော့သတင်းတွေကိုကျမနဲ့အတူဆိုင်းမင်းကနေတင်ဆက်ပြီးသွားပါပါ ဒီရကာကိုရဲ့တပ်ဖွဲ့ဝင်တွေထိန်းချုပ်ထားတဲ့စကိုင်းတိုင်းဒေတာကြီးတမိုးခရိုင်ခံပတ်မြုတ်ကိုစစ်ကောင်စီကပြကပ်ပြန်လေထိန်းချုပ်ထားပြီဆိုတဲ့တရင်ဟာကောလာဟာလာသတင်းတာဖြစ်တယ်လို့ဒီရခိုင်ကပြောပါရယ်ခံပတ်မြုတ်ခြေဆိုင်တဲ့စစ်ကောင်စီစခန်းကိုပြီးခဲ့တဲ့နိုဝင်ဘာလ6ရက်နေ့ကဒီရခိုင်ကကိုပပေါင်းတပ်ဖွဲ့ဝင်တွေကဝိုင်းရောက်တိုက်ခိုက်သိမ်းပိုက်လိုက်ပြီးမြုတ်ကိုထိန်းချုပ်ထားရကနေစစ်ကောင်စီဘက်ကခံပတ်မြုတ်ကိုပြန်တယ်ရရှိရေးအင်အားနေရာဝင်းကျင်နဲ့စစ်ကြောင်းထိုးနေတယ်လို့ဒီရခိုင်ကပြောပါရယ် အခုလိ ality, ု ing, in ့စစ well ်ကောင်စီဖက်ကခမ်းပတ်မြေကိုပြန်လဲရရှိရတဲ့အတွက်မြေပြင်မှာစစ်ကြောင်းထိုးတဲ့ပြင်ဝေဟင်ကနေပါတိုက်ခိုက်နေပြီးအင်အားတွေလည်းဖြစ်တင်းနေလို့ခမ်းပတ်မြေကဒိရခန်ထောင်တဲ့ချီစစ်ပေးရှောင်နေကြပြီးမြို့ထဲကြတဲ့ဒိရခန်တွေလည်းရှိနေသေးတယ်လို့ဆက်ပြောပါတယ် ကံဘာမြှောက်ဟာကလေးတမှုအားရှလာမကြီးပေါ်မှာရှိတဲ့တမှုခရဲ့အတွင်းကမြုပ်တစ်ခုဖြစ်ပြီးဒရခအများစုဟာချင်းတို့မျိုးတွေဖြစ်ပြီးတော့လေယာစိုက်ပျိုးရေးနဲ့တောင်ယာလုပ်ငန်းတွေလုပ်ကင်ကြတဲ့သူတွေဖြစ်ကြပါတယ် အိနီးယမြန်မာနေဆက်ကြမှာရှိတယ်စစ်ကောင်စီရဲ့အောင်ဇီယတက်စခန်ဂုံးကို KIA PDF ဖူပောင်းတက်ဖွဲ့အမှတ်7စစ်သေးတာကိုကဲမှုအောက်ကအထူးတက်ရင်ねဒေသခံမဟာမိတ်တပ်တွေကနေတိမ့်ပိုင်နိုင်ခဲ့ပြီလို့ပြည်သူ့ကကွေတက်ဖွဲ့တွေကပြောပါတယ်။တိုက်ပွဲအတွေ့မှာတော့စစ်ကောင်စီဘက်ကထိခိုက်တိုက်ဆုံမှုတွေရှိခဲ့တယ်လို့စစ်တုံ့ပြန်အဖြစ်ဖန်စီရမိတာတွေလည်းရှိခဲ့ပြီးတော့စစ်ကောင်စီတပ်သားအများပိုင်းကတော့ထွက်ပြေးသွားကြတယ်လို့ဆိုပါတယ်။ အဲ <m> ့ဒ <m> ီအောင်စေရတ္တစကံကုန်းဟာခဠယနည်းနည်းရှိဒုတတယေမူ ပေါ်မူမျိုးမစမ်းထိုင်နဲ့အဲအား150ဝန်းကျင်လောက်ရှိတဲ့စကောင်စီစကန်းဖြစ်ပြီးအဲ့ဒီစကန်းမှာရှိတဲ့စီလနဲ့ပစ္စည်းတွေနဲ့ဆက်သွယ်ရေးကိရိယာတွေအပြင်ရိတ်ခါတွေကိုလည်းတင်းစီနိုင်ခဲ့တယ်လို့ပြောပါရယ်တိုက်ပွဲဖြစ်ပွားတဲ့ရက်တွေအတွင်စကောင်စီဘက်က MI35 ရဟက်ရင်နဲ့လေကြောင်းတိုက်ခိုက်မှု၅ကြိမ်လေကြောင်းကနေဘုံအလုံးကြီး100ဝန်းကျင်လောက်အထိပြုတ်ကူခဲ့တဲ့ဂျာက၄ရက်အကြာမှာတင်းယူနိုင်ခဲ့တာဖြစ်ပြီးတိုက်ပွဲထဲမှာတော့ပိဒုကာွေတိုက်ခွတွေဘက်ကလည်းထိခိုက်ကြဆုံးမှုတွေရှိခဲ့တယ် ဆိုပါရဲသခိုင်းတိုင်းတမှုခရိုင်မြောက်ပိုင်းဟ ோம் လေးမြို့အနီးမှရှိတဲ့အောင်ဇေယျတက်စခန်းကုန်းကိုဒီဇင်ဘာလ9ရက်နေ့ကနေထိုးစစ်ဆင်တိုက်ခိုက်ခဲ့ရာမနေ့ရက်ပဲတိုက်ခိုက်သိမ်းပိုက်နိုင်ခဲ့ပြီးလို့အမျိုးသားညဉ့်ညို့ရေးအစိုးရကာကွယ်ရေးဝန်ကြီးဌာနကလည်းတင်ထောက်ပြန်ထားပါရဲချင်းပြည်နယ်ပြည်သူ့ရဲတပ်ဖွဲ့မှထောက်ပို့ရဲပေါ်ဖြစ်တာဝန်ထမ်းဆောင်လို့ဒီတွေကိုလူ့ရဲ့အကန့်တမရှိဖိတ်ခေါ်တဲ့အကြောင်းချင်းပြည်သူ့ရဲတပ်ဖွဲ့ CSPPF ကဒီဇင်ဘာလ9ရက်နေ့ကထုတ်ပြန်ပါရဲ ချင်းပြည်နယ်ထဲမှာတရားဥပဒေစိုးမိုးရေးလုပ်ငန်းဆောင်ရွက်ရာမှာပုံမှန်ထ ිය ောက်စေရတဲ့ပြည်သူတွေကို ထောက်ပို့ရေပေါ်ဖြင့်တာဝန်ထမ်းဆောင်ဖို့အတွက်ဖိတ်ခေါ်တာဖြစ်တယ်လို့ချင်းပြည့်နေပြည်တော်ရေတပ်ဖွဲ့ဥခရာကိုစတိပင်ကပြောပါတယ်ထောက်ပို့ရေပေါ်ဖြင့်တာဝန်ထမ်းဆောင်တဲ့သူတွေဟာလူမျိုးပါရာစာတီနဲ့အသက်အရွယ်ခွဲခြားကန့်တတ်မှုမရှိဘူးလို့လည်းချင်းပြည့်နေပြည်တော်ရေတပ်ဖွဲ့ကထုတ်ပြန်ထားပါတယ်ချင်းပြည့်နေပြည်တော်ရေတပ်ဖွဲ့ CSPPF မှာတပ်ဖွဲ့ဝင်အပြည့်အဝအမြင်စေပေးထားတဲ့သူရေတောင်ကျော်ခန်းရှိနေပြီးလက်ရှိမြေပြင်မှာအယောက်300ကျော်ကကြာရတာဝန်တည်တည်ထမ်းဆောင်နေ ရှိနေတယ်လို့ဆိုပါရဲအခုနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာဆန်တော်ချင်းည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်ကြွားมาဖြစ်ပါတယ် ပြင်ပြီနဲ့တောင်ပိုင်းပင်လောင်းမြုတ်ကိုရောက်ရှိခုလုံးနေကြတဲ့ဂရီနီစပေးရှောင်တွေက၂၅ရာခိုင်နှုန်းမှရာသီတုတ်ကိုအပြစ်များနေကြတယ်လို့စပေးရှောင်အရေးကူညီဆောင်ရွက်ပေးနေသူတွေကပြောပါရဲပြီးခဲ့တဲ့ရက်ပိုင်းမှာမိုးရွာသွုံမှုတွေကြောင့်ဆောင်းလုံလောက်မှုမရှိခဲ့တဲ့အပြင်ဆောင်းနှင်းကိုဝင်လာနေတဲ့အတွက်နာစီချောင်းဆူ၊လေချောင်းနာတာတွေဖြစ်နေတယ်လို့စပေးရှောင်အရေးကူညီပေးနေသူတယောက်ကပြောပါရဲတက်ကြီးရွယ်အိုတွေနဲ့ကလေးငယ်တွေမှာအများဆုံးဖြစ်ပွားနေကြတာလို့ဆိုပါရဲဒါအပြင်စစ်ကောင် 在對家上飄變了 နောင်တရားတည်ခြင်းနဲ့အောင်ပန်းကိတ်တွေမှာပိတ်ထားပြီးစေဝါရီတဲ့ယူမှုမရတဲ့အပြင်ဆန်းနေရခတွေဖြစ်တဲ့ဆန်စီစာတွေလည်းတည်ယူခွင့်မရှိဘူးလို့စေဘေးဆောင်အေးကူကြီးနေသူကပြောပါရဲ Greenie ပြည်မှာ2023ခုနှစ်တနည်းအတွင်း Greenie အမျိုးသမီးအစီယုံ KNWO ထံအမျိုးသမီးတွေအပေါ်အကြမ်းဖက်မှုနဲ့ပတ်သက်ပြီးတိုင်ကြားလာတဲ့အမှုပေါင်း60ကြော်ကိုကိန်းတွယ်ဖြေရှင်းနိုင်ခဲ့တယ်လို့ KNWO အတွင်းရေးမှူးနဲ့မော်ဖရီမြာကန္ဒာရီတိုင်းကိုပြောပါရဲ အရောက်တိုင်ကြတဲ့အမှုတွေထဲမှာစိတ်ပိုင်းဆိုင်ရာကြံဖက်မှုအများဆုံးဖြစ်ပြီးရုပ်ပိုင်းဆိုင်ရာနဲ့၄င်းပိုင်းဆိုင်ရာကဒုတိယအများဆုံးဖြစ်တယ်လို့ more premier ကပြောပါတယ်ဒီမော့ဆိုမြုပ်နေမှာအကြံဖက်ခံရမှုအများဆုံးဖြစ်ပွားခဲ့ပြီးလွယ်ကောရှားတော်မှုပြဲဖောက်စာရဲမြုပ်တွေမှလည်းပ awn ပါတယ် KNO online တိုင်ကြားလာတဲ့အမှုတွေကိုဖြေရှင်းပိုင်ခွင့်မရှိပေမဲ့လာရောက်တိုင်ကြားသူတွေရဲ့တောင်းဆိုမှုအရာတက်ဆန်ရာအဖွဲ့အစည်းတွေနဲ့ညှိနှိုင်းတိုင်ပင်ဆောင်ရပေးနေတယ်လို့လဲ Moremeria ကဆက်ပြောပါတယ် ရှမ်းပြည်သိန်းနေမျိုးမှာစစ်ကောင်စီတပ်ကရန်တမ်းပစ်ခတ်တဲ့လက်နက်ကြီးကြီးကြောင့်ပြည်သူတွေရဲ့နေအိမ်ဆက်နလုံမိလောင်ပျက်စီးခဲ့တယ်လို့ဒေသခံတွေကပြောပါတယ်မနေ့ညဆယ်နာရီကျော်ကစသတင်ပြီးတော့သိန်းနေမျိုးအတွင်ကိုစစ်ကောင်စီတပ်ကလက်နက်ကြီးနဲ့ရန်တမ်းပစ်ခတ်ခဲ့ပြီးသိန်းနေမျိုးရက်ွက်တဲ့ဈေးတန်းရဲ့အတွင်ဘက်မှာကြားရောက်ပေါက်ွဲခဲ့တာကြောင့်ဒေသခံပြည်သူတွေရဲ့အိမ်ဆက်နလုံမိလောင်ပျက်စီးခဲ့တယ်လို့မျိုးကန်တွေကပြောပါတယ်စစ်ကောင်စီတပ်ကလက်နက်ကြီး6လုံးထက်မနည်းရန်တမ်းပစ်ခတ်ခဲ့ ဒါကြောင့်တိန်နီမြို့တွင်ရက်ွက်တဈေးတန်းစားရိုက်၊လက်ဖက်ရည်ဆိုင်၊ကုံဆုံဆိုင်၊နတ်ဆိုင်၊ဖုန်းဆိုင်နဲ့ခေါက်ဆွဲဆိုင်တွေမိလောင်ကျွမ်းခဲ့တာဖြစ်ပါတယ်။ဒါ့အပြင်နိုဝင်ဘာလ29ရက်နေ့နှောင်းကလည်းစစ်ကောင်စီတပ်ကလေကြောင်းနဲ့ပစ်ခတ်မှုကြောင့်ကြောင်မဲမြို့အရှာဝါ2 Gate အနီးပျက်စီးမှုတွေရှားမှာမိလောင်သေးဆုံးနေတဲ့အလောင်းလေးလောက်ကိုတွေ့ခဲ့ရလို့ဆိုကြပါတယ်။တတိယနှစ်9ခုဆင်ကြီးတလကျော်ကာလအတွင်းတိန်နီမြို့မှာစစ်ကောင်စီတပ်ရဲ့လက်နက်ကြီးထိမှန်မှုကြောင့်အမျိုးသမီး9ရောက်အပါအဝင်ဆူဆူပေါင်း လဲရောက်သိဆုံးခဲ့ပြီး59ရောက်ထမှနေထိခိုက်တန်ရာရရှိခဲ့ပါ रे ပြည်သူတွေရဲ့အိမ်အလုံးရင်200ချပ်မနဲ့လဲထိခိုက်ပျက်စီးခဲ့ရပြီးတော့စေဘေးဆောင်လူဦးရေ6000ကျော်အတွက်စားနပ်ရိက္ခာနဲ့ဆေးတွေအရေးပေါ်လိုအပ်နေတယ်လို့ဒေနီမျိုးမှရှိတယ်စေဘေးဆောင်တွေကိုကုညီနေသူတွေကပြောကြပါဗကုနားကြင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါ रे ဒီစီစဉ်ကိုတော့နေ့စင်မြန်မာဆန်တော်ချိန်9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ် ဆက်ပြီးတော့သတင်းတွေကိုတင်ဆက်ပေးသွားမှာပါ கிரினி ပြည်လွိုက်ကော်မျိုးတို့အခုရက်ွက်မှာရှိတယ်ပြည်내ရဲတပ်ဖွဲ့မူယုံကိုမနေ့က கிரினி တော်လိုင်းရေးတပ်ပေါင်းစုတွေကတိုက်ခိုက်သိမ်းပိုက်ခဲ့တယ်လို့ဆိုကြပါတယ်ဘယ်လိုမျိုးသိမ်းပိုက်နိုင်ခဲ့တာလဲလွိုက်ကော်မျိုးသိမ်းတိုက်ပွဲရဲ့အလားအလာတွေကရောဘလို့ရှိနေပြီလဲဆိုတာကိုတော့ကန္နရဝတီ Time သတင်းဌာနကမော်လေးမြာကစူးစစ်ထားပါတယ်လွိုက်ကော်ကပြည်내ရဲတပ်ဖွဲ့မူယုံကိုမနေ့ကသိမ်းပိုက်နိုင်ခဲ့တယ်လို့ ကရီနီမျိုးသားများကကွယ်ရစ်တက် KNDF ဥက္ကဋ္ဌခွန်ဘီထုကကနော်ရီတိုင်းကိုမနေ့ကဒီဇင်ဘာလ30ရက်နေ့မှဖြစ်ချတာပါဗျင်နေရဲစခန်းကတော့မနေ့ညကပေါ့နော်ဒါတပ်ခဲတိပ်ပိုက်လိုက်နိုင်တယ်ဗျင်နေရဲစခန်းပတ်ချလဲမှာစစ်ကောင်စီတွေကနေပြီးမှဟိုကကွယ်တိုက်ခဲလိုက်တယ်ဗျာနော်ဒီရပ်ပောင်းများစွာသူတို့တော့တပ်ခဲအခဲရတယ်အမ်စစ်ကောင်စီရဲ့အလောင်းအချို့ရဲ့နောက်ဒီ လက်နဲ့ပေါ့နော်စွန်ပြတာလည်းလက်နဲ့အချို့တွေရရတယ်။ပြည်နယ်ရဲ့စခန်းကိုတိုက်ခိုက်မှုမှာနှစ်ဖက်ကြုံမှုတွေရှိခဲ့တယ်လို့စက်ကောင်စီရဲ့လက်နဲ့အချို့လည်းရရှိခဲ့တယ်လို့ဩကဋ္ဌဘိထုကဆက်ပြောပါဗါးမန်စစ်ကောင်စီအင်အား50ဝန်းကျင်လောက်ပေါ့နော်အမှကုတ်ခံကကွယ်နေတဲ့အနေထားကဒီမှာအာအချို့ကတော့ဒီအတွက်ပြေးလို့မြောက်သွားတယ်အချို့ကတော့ကျွန်တော်တို့ဟိုရှင်နေနေခဲ့တယ်ပေါ့နော်ဒီအတွက်လည်းကျွန်တော်တို့ဖက်ကရဲ့ပေါ်6ဦးပေါ့နော်အလိုပေါ့6ဦးကြာတော့ဖြစ်ပါတယ် လွှ स स ိုင်ကော်မြူပြဆစ်စည်ကြီ स स းဖြစ်တဲ့တစ်လီလုံးဆစ်စည်ကြီးကိုပြီးခဲ့တဲ့နိုဝင်ဘာလ17ရက်နေ့ကလည်းကစတင်လာခဲ့တာဖြစ်ပြီးတိုက်ပွဲဆက်လက်ဖြစ်ပွားနေတာကြောင့်လူသူတွေနေနဲ့လုံချုပ်ရေးခ ्यु ဆိုင်ကြဖို့ဆက်လျှော်ပေးကြဖို့ကို KNDF ဩဂတ်တာကတိုက်တွန်းထားပါရယ်လက်ရှိလွှိုင်ကော်မြူတွေဆစ်စည်ရင်းမှာစက်ကောင်စီကလက်နေကြီးနယ်လေးချောင်းပြေခန့်မှုကိုသာအာကိုပြီးတိုက်ခိုက်နေရတဲ့အခြေအနေမျိုးမှာသာရှိတော့တယ်လို့ KNDF တရင်းနဲ့ပြင်ချားရေးတာဝန်ရှိသူတို့ကပြောပါရယ်။ဒါကမျိုးစေ့ရခြင်းတွေကတော့စိတ်ကစားရခံစစ်အနေထားမှာပဲရှိနေရတဲ့အနေအထားမျိုးဖြစ်တယ်။စကူတွေလည်းမလုံနိုင်တော့လျှပ်စစ်ရဲ့လိုရင်းအားကိုးပြီးတော့ပဲအဆမတန်တက်ခိုင်းနေတဲ့အခြေအနေမျိုးဖြစ်ပါရယ်။ပြည်내ရေစခန်းတိုက်ခိုင်းမှုအတွင်းမှာတော့ Green Initiative KA Green Initiative မျိုးသားများကကွယ်တက်ခိုင်း KNDF PDF တက်ဖွဲ့တွေ Green Initiative မျိုးပေါင်းစုံပြည်သူ့မြောက်ရေတက် UKLPLF နဲ့ တခြားသောတော်လိုင်းရိုးကနေပူပောင်တိုက်ခိုက်တင်ပိုက်ခဲ့ကြတာဖြစ်ပါတယ်အခုအခါမှာရိုက်ကောမြို့ရဲ့သုံးပုံနှစ်ပုံကိုလည်းတော်လိုင်းရင်းတပ်ဖွဲ့တွေကထိန်းထားနိုင်ပြီလို့တော်လိုင်းရင်းတပ်ဖွဲ့တွေကပြောဆိုထားပါတယ်ဒါ့နက်ဟာအပြစ်ပေးအရေးယူမှုတွေကနည်းကင်းလွနေတဲ့အတွက်လူခွေရေးချိုးဖောက်မှုတွေကိုဆက်လက်ဂျူးလုပ်နေတာဖြစ်တယ်လို့လူခွေရေးလှှရှားသူတွေကပြောဆိုလိုက်ပါတယ်အသေးစိတ်ကိုတော့သတင်းဌာနမီဒီယာကွင့်ရဲ့သတင်းဌာနကအခုစောပြီးရတင်ပြဖို့ထားပါတယ် မနေ့ကပြုတ်လခဲ့တဲ့85ရက်မြောက်ပြည်ပြဆိုင်ရာလူခွင့်ရနေအထိမ့်မှနဲ့လူကုန်တိတ်ခါနဲ့အညီလူလတ်မြတ်တချင်းစီラインများနဲ့အတူချီးဆိုတဲ့သကဝိုင်းဆွေးနွေးပွဲမှာလူခွင့်ရလှောက်ရှားသူတွေကပြောဆိုသွားတာဖြစ်ပါတယ်။အမျိုးသမီးများဖွှဲချုံမြန်မာနိုင်ငံ WLB အထွေထွေအတွင်းမူနမ်မမကစစ်တပ်ရဲ့လူခွင့်ရချိုးဖောက်နေတဲ့ပုံစံနဲ့ပတ်သက်ပြီးအခုလိုပြောပါဗါတယ်။2017မှပိုင်းကလောဆောချင်းသုတပြည့်ဒီဆနာပလိုတပ်ဖြတ်တာတို့ဒီ ออฟไลท์ตะเพียดธรรมမျ <tı ro> <man> <t> ိုးတော့ရွာလုံးကျူးမိချိုးတာမျိုးတော့ပါတော့ဆိုတာကတကယ့်ကိုစစ်ပွဲဖြစ်တဲ့ဒီ conflict setting တွေမှာပဲအများဆုံးဂျူးလွန်ခဲ့တာဖြစ်တယ်ဒါပေမဲ့ခုဆိုလို့ချင်းတိုင်းနိုင်ငံလုံးတိုင်းတာနဲ့ကို तू ကဂျူးလွန်တာဖြစ်တယ်ဗောနော်ဆိုတော့ဒီလိုလူခွင့်ရချူဖောက်မှုဒီလိုလူခွင့်ရဂျူးလွန်မှုတွေဒီကဲဆိုလို့ချင်းသူရဲ့လောရတ်တွေကဒီနိုင်ငံသကာရဲ့ရစိုးမှုမြောက်တွေဗောနော်စစ်ရစိုးမှုတွေဒါဖြစ်မှုကိုစန်းကျင်နေရစိုးမှုကိုမြောက်တဲ့လူခွင့်ရချူဖောက်မှုတွေဖြစ်တယ်ဆိုတော့ဒီနေ့ဒီချိန်သည် तू ကဂျူးလွန်ခွင့် तू ဘာဖြစ်လို့ရနေတလေဆိုလို့ချင်းတော့ तू ကဒီတက်လုံးကျင်းလောခွင့်ဗောနော်ပြတ်တန့် အဲ့နေမှာกินလုတ်ခွင့်ကိုသူရနေတဲ့အတွက်ကြောင့်မလို့ဒီနေ့ဒီချိန်ထိသူကဒီเอ่อဆလတ်ကျူးလုတ်နေတာဖြစ်တယ်ပေါ့လीလက်ရှိမှာစစ်တပ်ဟာအရင်ကထက်လူခုရင်ချိုးဖောက်မှုတွေကိုပိုပြီးကြကြပြတ်ပြတ်ဆက်လက်လုံဆောင်လာနေတယ်လို့ဆိုပါတယ်စစ်တပ်ကလူခုရင်ချိုးဖောက်မှုတွေကိုဆက်ပြီးကျူးလွန်ခွင့်ရနေတယ်အ धिक အကြောင်းရင်းနဲ့ပတ်သက်ပြီးနာမှုမို့ကခုလို့ဆက်ပြောပါတယ်သူကတသက်လုံးကို immunity ပေါ့နော်ပြတ်တန့်ပေးချင်းနေမှာกินလုတ်တဲ့ ခါခွေဒီခွင့်ထုခံပြနေတာပေါ့နော်တို့တို့ကျူးလို့မလဲလေခွင့်လေးကျူးဖောက်မှုတွေကိုတို့တို့ကျူးလို့နေလေတို့တို့ကိုထီရောက်တဲ့ပြစ်ပြေရေးယူမှုတွေဘာမှဘသူမှမလုတ်ပေးနိုင်ခဲ့ဘီတွင်းဥပဒေရကလည်းကျူးဒီဒီကျူးလို့နေသူကိုဘာမှထီရောက်တဲ့ပြစ်ပြေရေးယူခြင်းတွေမပေးနိုင်ခဲ့သလိုမျိုးကျမတို့ရဲ့နိုင်ငံတကာရဲ့ဥပဒေရကိုကျမတို့ကြည့်မယ်ဆိုလို့ချင်းကျူးလို့နေသူတွေရဲ့ accountability တာဝန်ယူမှုတာဝန်ခံမှုကိုကျမတို့ကအများကြီးမလုတ်ဆောင်နိုင်ခဲ့တဲ့အတွက်ကြောင့်မဟုတ်လို့လုတ်ဆောင်ဖို့တွေပြက်ကွက်ခဲ့တဲ့အတွက်ကြောင့်မဟုတ်လို့ဒီလူတွေကဒီနေ့ဒီအချိန်ထိကိုဆက်ပြီး ကျွလွန်တာဖြစ်တဲ့ဒီလိုအဖြစ်အေးအရေးယူမှုတွေကနေကင်းလို့နေတဲ့စစ်တပ်ကိုအဖြစ်အေးအရေးယူနိုင်ဖို့လှုပ်ဆောင်နေတယ်လို့လည်းအမျိုးသားညွန့်ညွန့်ရေးအစိုးရ NUG လူခုရေးဆိုင်းယဝင်းကြီးဌာနပြည်ထောင်စုဝန်ကြီးဦးအောင်မျိုးမင်းကပြောပါဗျ။တိုက်ပွဲစစ်ပောင်းနေညင့်လာတဲ့1027 operation now မှာ EDU လူစုကိုပြစ်ပတ်ထားပြီးတိုက်ခိုက် mission ချက်တယ်စစ်ရသွေးမှုလဲထုတ်လာပါတယ်။ဒီကနေ့ပတ်သက်လို့ ကျွန်တော်တစ်ဖက်မှာအန်ယူဂျီအစိုးရနဲ့ဒါရီကိုကာကွယ်နိုင်မှုတွေတန်တပန်ဒီ၊ဒါကွေအီနီအရက်ဖက်အုတ်ချုပ်ကြီးစီပွားရေးပြေစုံမှုကဆတဲ့အနီးလမ်းနေမျိုးစုံကျွန်တော်တို့လောက်ဆောင်ရည်ရှိပါတယ်။အာနာရှင်စနစ်ခုလုံးချုံကြီးမှုတွေတစ်ခြားသောလက်တွဲပေါ်အဖွဲ့အစည်းအားလုံးနဲ့ခိုင်ခိုင်မာမာလက်တွဲပြီးတော့အချမ်းဖက်စနစ်ခုလုံးကိုချုပ်ဖြစ်နိုင်မှုတွေဂျူပန်ဆောင်ရည်ရှိပါတယ်။စစ်တပ်ရဲ့လူခွင့်ရချိုးဖောက်မှုတွေကို အရင်ကစစ်ရေးပဏိမခ္ခတွေဖြစ်ွားနေတဲ့တိုင်းအင်းသားဒေတာတွေကဒေတာခန့်တွေသာခင်စားခဲ့ရတာပါဒါပေမဲ့2021ခုနှစ်စစ်တပ်ကအာဏာသိမ်းပြီးနောက်မှာတော့ပြည်နယ်နဲ့တိုင်းဒေသကြီးတတော်များများမှာစစ်တပ်နဲ့တော်လှန်ရေးအဖွဲ့အစည်းတွေကြားတိုက်ပွဲတွေပြင်းထန်စွာဖြစ်ပွားလာခဲ့ပြီးတိုက်ပွဲဖြစ်ပွားနေတဲ့ဒေတာကလူထုတွေကိုစစ်တပ်ကဖမ်းဆီးတာညှဉ်းပန်းနှိပ်စက်တာတတ်ဖြတ်တာ လူသားတိုင်းကပြုလုပ်တာနေရီကိုမိရှုဖြက်စီတာစားတဲ့လူခွေချူဖောက်မှုအမျိုးမျိုးကိုလှုံ့ဆောင်လာခဲ့ကြပါဗျာအခုနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြမဆန်တော်ချင်းည9:15မိနစ်ကနေ9:00ခွဲ85မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ် နาศင်ပေးကြတဲ့အတွက်ဂျေဇူးတင်ပါတယ်ရှင်